အခုနောက်တစ်ပတ်အစီအစဉ်တစ်ခုအနေနဲ့ကျမတို့တတိယဒေသနာတရားခေါင်းစုကွန်ပျူတာကြီးကွန်ပျူတာကွန်ပျူတာကွန်ပျူတာကြီးရဲ့ကောကဗျာလေးနဲ့ရွတ်စုံကွန်ပျူတာအစီအစဉ်လေးဖြစ်ပါတယ်ဒီကဗျာလေးကိုရွတ်စုံကွန်ပျူတာအတွက်ကိုကိုပါဟင်းတစ်ကိုလေးစားစွာပြီးတော့အပ်ပါတယ်ရှင်ကိုပါဟင်းတစ်ရှင်โอเคဒီကဗျာလေးကတော့ဟောကူအောင်ဆန်ဖရန်စစ္စကိုအမေရိကန်နေပြီးတော့ကျွန်တော်တို့ဖိုင်ရေးဆရာကြီးတက္ကသိုလ်ဘုံကျွေရဲ့ကဗျာပဲဖြစ်ပါတယ်ကျွန်တော်တို့ငယ်တော့အတန်းဝတ်ပြီးဖတ်ပူကြအောင်ဒီပါလေတက္ကသိုလ်ဘုံကျွေအခုတက္ကရေးဆက်ပြီးကုန်ပြလိုက်တဲ့ကဗျာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲဒီသားဆိုတဲ့မင်္ဂလာပါခင်ဗျာဒီကဗျာလေးကတက္ကသိုလ်ဘုံကျွေရေးဆက်ပြီးကုန်ထားတဲ့ကွန်ပျူတာတစ်ခုဖြစ်ပါတယ်အညာတရသူဒီပကာတနာမဆက်ကိုချိုးမဖက်ပဲခက်ခဲတဲ့လောကဓာတ်ကိုဒေါကံပြေပဲတဘောမှန်နဲ့တွန်းလာပြေရှာအရှုံးပေးမသွားပဲဇွဲနဲ့အတိုက်ခရောင်းငင်းငယ်ကြိုင်ပြီးအောင်ဝဲဆိုင်တဲ့အထိတတ်သည့်ရှိရှိကိုတိလက်ရယုံကြည်ချက်နောက်တာတောက်လျှောက်ကွာမထင်ပေါ်ရှာနဲ့ရှောင်းငဲရှောက်ကြရဲဆွမ်းကြသူအညတရလူသူရဲ့တော်မူသည်တီကြီးစိတ်ချပြတ်ပြတ်သားသားနဲ့မတရားတာကိုမတရားဘူးလို့ကြားကြားရရမဝိုးဝါးနဲ့ကြောကြထောက်ကြရဲတာတည်းကောင်းပါမမှန်တာကိုမှန်ဘူးလို့တူးတူးခါခါထူးထူးခြားခြားရှောင်မတော်ပဲပြောကြရဲထောက်ဖို့ရဲတာသူရဲကောင်းပါငါတို့ပြည်သားသူရဲကောင်းများဖြစ်ဖို့မစုံနစ်အာမန်ဖြစ်နဲ့အဖြစ်ကိုအဖြစ်ပြောအစ်စ်ကိုအတူမပြောအဖြစ်မှန်ကိုမမောက်မလန်ထောက်ခံရဲတယ်လို့အဖြစ်ကိုလည်းအဖြစ်မှန်မထောက်ခံနဲ့မှောက်လန်ရဲရပဲသဘောတည်းကြီးအပြောညီနဲ့တိုင်းပြည်နဲ့လူမျိုးကောင်းချို့အတွက်အတက်ကိုပင်ပေးလူရဲရဲသူကိုယ်တော်ပြည်သူတွေရဲ့အတဲတော်တရေကောင်းလို့ခေါ်မှာမပေါ်ရင်မထင်ရှားမကြော်ကြားလေတော့လူတော်ကအညတရအမအမွားသူရဲကောင်းများကိုလည်းအမြင်မဆောင်အသွင်ပြောင်းလာအောင်ရေလောင်းပြိုးထောင်ပေးထားရမယ်ကောင်းသူစေမကောင်းသူပေမဲ့တင့်တယ်ရေကောက်စနစ်အောင်ပါတောင်းကြွသူများပောက်ကွာပွားအောင်အထောင်မနာအရောက်သွားခဲ့တာအခုချိန်ဆိုရင်အညတရသူရဲကောင်းစုပြုစုလာခဲ့ဒီမှာ၃ချိန်၃ကာရှိလာပါပြီဂျပန်မှလူစုကောင်းမှုတွေပေးရှာဦးလာလူငယ်လူသူမျိုးတူပြောပြောစီရင်ွဲလို့တပင်ွဲရှင်းပါပြီနဲ့လင်းလာပြီတဲ့ခါရက်လေအပြန်ပြန်နှဲ့ကျင်းပတော့မှာအမြဲဒို့ဒီဝဲအချောင်းပြုအညတရသူရဲကောင်းစုအေးလူကအခါခါဆွဲရကြမှာမလွဲကျေးဇူးတင်ပါတယ်ခင်ဗျာခုတပန်းတင်ဆက်ဖို့အစီအစဉ်လေးကတော့ကျွန်တော်တို့တချင်းနဲ့ဂုဏ်ပြုဖို့အစီအစဉ်လေးဖြစ်ပါတယ်ရှင်တချင်းနဲ့ဂုဏ်ပြုဒီစဉ်ပေးမဲ့ဒီကတော့စနီယာကိုအကာကိုရရေးဆက်ဒီကုန်းထားတဲ့တန်တိုင်ကြားကသူရဲကောင်းများဆိုတဲ့တချင်းလေးဖြစ်ပါရဲ့ရှင်ဒီမျိုးမသူရဲရဲ့ရင်ဘူးအနာပြောလို့အဟုတ်တယ်လို့နေသူရဲတော့ချင်လို့ရင်လို့မူတည်နိုင်ငံတော်ပြည်ပြောလာဒီSo you, don't you dig it? Me, that's what it is. Yeah, yeah, yeah.
ဒီလိုမျိုးအထိပယ်ပြေဝရှိတဲ့တခြင်းလေးနဲ့တိဆိုးပြဆက်ပေးသွားတဲ့စနေဟာကိုအကောင်မပူစီခံလို့ကျေးဇူးထူပါတယ်ရှင်ခံပါလေရှင်ဘုံပဲမှုနဲ့တေးတန်းချမှတ်ခံခဲ့ရတဲ့ကိုတန်းစောကျွန်တော်တို့ဒုတိယအကြိမ်ကြောင့်ညတ်ရည်ကောင်းဆုရှင်ဖြစ်ပါတယ်ကိုတန်းစောကမကြမီချိန်တွေကပဲတရားရင်သိစေရလူချင်းချင်းတော်ပင်ပြန်လည်းပြောပြလာပြီးတော့ခုချိန်မှာဆိုလို့ရှိရင်မြို့သားတက္ကသိုလ်ဖွဲ့ချုပ်မှပြန်ကြမှာတန်းစောနေပါတယ်အခုဒီလိုက်ချာနေပါလေပဲအောက်ဝင်ဆွဲနေပါတယ်ကိုတန်းစောကနေပြီးတော့အခုပြီးတော့ message ပို့တာပါတယ်အားလုံးပဲအပိတရှိပါရင်ထိုက်ကြပါလိမ့်မယ်အော်ကျွန်တော်ဟာ2020ခုနှစ်ဇူလိုင်လ3ရက်နေ့ကတရက်အချင်းထောင်နေပြီးတော့လွတ်မြောက်လာတဲ့အညာတရာသူရဲကောင်းဆူရအန်ဇော်ကောင်းတန်းလို့ဖြစ်ပါတယ်။ဒီမနေ့မှာနိုင်ငံရေးအကြောင်းအကျိုးကြောင့်ထောင်ကျပြီဆိုရှင်စုံရတာတွေပြီးဆက်ရတာတွေဒီမနေ့ကနေဒီပေါ့ပို့လို့ရပါတယ်။ကျွန်တော်ရှင်းလို့ဒီစီလူစားတို့ရှားမှုပါအောင်ရပါမယ်စစ်တပ်အာဏာသိမ်းပြီးတော့စစ်ကေမာလာမှာမြို့သားတွေကိုအခွင့်အရေးကိုဝင်ရောက်ခဲ့ပါတယ်အခွင့်အရေးကတောင်းပန်ပြီးခဲ့ကြရရန်ကုန်တိုင်းတန်လျင်မြို့နယ်မှာစော်အမွေးမှုတောင်းဖြစ်တောင်းရင်းပြီးတော့ဖောက်ဝင်စုဆောင်ရေးတောင်းရင်းလုဆောင်ရေးဝတရားဖန်စီထောက်ချခြင်းကိုခံရပါတယ်ထောင်ထဲမှာ1989ခုနှစ်ဇူလိုင်လလာနေပြီးတော့2010ခုနှစ်ဇူလိုင်လအထိ23နှစ်ကြာနေရပါမယ်23နှစ်ကြာနေရတဲ့ဆက်ကျွန်တော်ဟာထောင်နဲ့နိုင်ငံရေးရှောင်းတွေမှာတက်တက်ကြွကြွအောင်ရပါမယ်အဲ့ဒီလိုပေါ်ဝင်ခဲ့လို့လည်းအဲ့ဒီစုကျွန်တော်ပြည့်ခဲ့တယ်ထင်ပါအဲ့ဒီကျွန်တော်စုရတယ်နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံတနင်္ဂနွေမှာရှိတဲ့အချင်းဆောင်အသီးသီးမှာရင်းရင်းပြီးစုလို့ပြည့်ဆက်ခဲ့နိုင်ငံရေးပြည်လာနေတဲ့အတွက်အဲ့ဒီစုကိုကျွန်တော်ရခဲ့တယ်လို့ပြောရရင်ရပါတယ်။အခုလိုအညာတရာပြည်အောင်စုပြီးမြန်မာနိုင်ငံအချင်းတော်အတီးတီးရှိရဲရင်ပြီးစွန့်လို့တေးဆက်ခဲ့တေးဆက်နေတဲ့နိုင်ငံရေးခင်းသားတွေရွေးချယ်ပြီးတော့စနေစနေကြဆက်လက်တည်အပ်နိုင်ပါစေလို့ကျွန်တော်ပြောချင်ရင်အခမ်းအနားကိုတည်ရောက်လာတဲ့ဂျပန်နိုင်ငံမှာမြန်မာဒီမိုကရေစီဆောင်ရွက်နေတဲ့ရဲဘော်များနဲ့မိတ်ဆွေအပေါင်းနိုင်တဲ့ဆိုတာကျေးဇူးအထူးတင်အောင်ကျွန်တော်ပြောချင်ရင်ဒီကုန်းချုပ်ပါမယ်ကျေးဇူးနိုင်တယ်ပါခင်ဗျာဒီကနေ့ဒီကုန်းဆောင်ချင်းရဲ့ခံရတဲ့ကိုတန်းစောရဲ့ video message ဖြစ်ပါတယ်ရှင်ဒီခုတစ်ခါဆက်လက်ပြီးတော့တင်ဆက်မဲ့ season လေးကတော့ကျွန်တော်တို့ကဗျာလေးတွေနဲ့ကွန်ပျူတာကြီးနေတဲ့ season လေးဖြစ်ပါတယ်ကွန်ပျူတာသင်ဆက်တဲ့ကဗျာလေးကတော့ကိုးဝယ်ရဆိုတဲ့ကဗျာလေးဖြစ်ပါတယ်။ကိုထွန်းငိမ့်ပေါ့ထော်မှရေးဆက်ထားပါတယ်ရှင်။ပြုဆိုပေးမဲ့သူကတော့မတ်ခိုင်ကြည်ဝင်းဖြစ်ပါတယ်ရှင်။မတ်ခိုင်ကြည်ဝင်းရှင်ကဗျာလေးကိုပြုဆိုဖို့ပြုပေးပါရန်ရေးဆက်စွာပန်ကြားပါတယ်ရှင်။အားလုံးမင်္ဂလာပါရှင်။ကျွန်တော်တို့ဒုတိယအကြိမ်တော့အညာတရာသူရဲ့ကောင်းတဲ့ဘုံပြုတ်ခွဲအခမ်းအနားစီစဉ်မှာကဗျာအနေမှာကျွန်မခင်ကျင်းရတာကဗျာရုပ်စုကိုပြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ကျွန်တော်တို့မြန်မာပြည်မှာဆိုရင်မိမိတို့ရဲ့ယုံကြည်မှုကိုခံဆွဲပြီးမိမိတို့ရဲ့ဘဝမိမိတို့ရဲ့အသက်မိမိတို့ရဲ့ကိုယ်ကျိုးစုအမြင့်နာဖန်ပေးနေတဲ့အညာတရာသူရဲ့ကောင်းတွေအများကြီးရှိပါတယ်။ဆိုအဲ့ဒီအမြင့်နာဖန်ပေးနေတဲ့အညာတရာသူရဲ့ကောင်းတွေကိုဒီနေ့တော့ကိုဖော်ထုတ်ပေးပြီးဂုဏ်ပြုပေးတဲ့အစီအစဉ်ကတကယ်လို့လုံတင်လုံထိုင်ဖြစ်ဖြစ်ဖြစ်ထိုင်တဲ့တကယ်ဝင်မြတ်တဲ့အစီအစဉ်တစ်ခုဖြစ်ပါတယ်ရှင်။အဲ့လိုအစီအစဉ်ကိုအစဉ်တစဲပြည့်မြောက်အောင်ဆောင်ရွက်ပေးနေတဲ့အညာတရာသူရဲကောင်းများပြည့်မြောက်ရေးကော်မတီမှဤကိုမောင်နှမများအားလုံးအားကျွန်မအနေနဲ့အထူးပဲကျေးဇူးတင်ရှိလေးစားပါကြောင်းဒီနေရာမှာပြောကြားပြသရှင်။ဒီအစီအစဉ်လေးကိုဂုဏ်ပြုတဲ့အနေနဲ့ကျွန်မကိုထွန်းကြီးပေါ့ထော်သားကြီးရေးဆက်တဲ့ကြပြအမီကိုးွယ်ရာဖြစ်တဲ့ကြပြလေးကိုရွတ်စုတည်ကြအောင်လေ။တရေဆိုတာရွေးစမ်းတက်တီဘာမတိစိတ်တတ်နဲ့အများရဲ့အိမ်နဲ့တွေးစမ်းနေရေးဆွဲတယ်။ကောင်းဆိုတာကတော့တော်တက်ထောက်မှန်နှလုံးဣစ္ဆဒတ်မှာဓမ္မပန်ပြိုးခင်ဉာဏ်စမ်းလင်းလက်ပြီ။အ
အညတရရေဘုံကောင်းကင်တို့တကြီးကျယ်ပြီနဲ့ရေပြင်ထဲကကျယ်စင်လေးတည်းအညတရသူရဲကောင်းဆိုတာလူသားမျိုးနွယ်စုတွေပေါင်းစုဖွဲ့စည်းထားတဲ့မဟာတို့ပြည်အောင်စုနိုင်ငံမှာမင်းသာသက္ကူရိကတည်င်းအတွဲအလင်းတွေတောက်လာနေတဲ့ရင်တွေထဲကလောင်စားဖြစ်ဖြစ်ပါလေရှင်ကျေးဇူးတင်ပါတယ်ရှင်တို့ဘာဆက်နေပြီးတော့ကွန်ပျူတာပြောကြားပြပါရန်ကိုမိုင်ကျော်ကိုဖိတ်ခေါ်အပ်ပါတယ်ရှင်ကိုမိုင်ကျော်ရှင်ကွန်ပျူတာပြောကြားပြပါရန်ရေးသားတော့ပါတယ်အားပါတယ်ခင်ဗျာကိုလိုကွန်ပျူတာပြောခင်ရတဲ့အတွက်ဒီပဲကျေးဇူးတင်ရှိပါတယ်ပထမအချိန်တော့ကျွန်တော်ဒီအညာတရာကွန်ပွဲလေးဆင်နွှဲနေခဲ့ပါဒုတိယအချိန်တော့အကြောင်းမျိုးကြောင့်ကျွန်တော်မလာနိုင်ခဲ့ပါဘူးတတိယအချိန်မှာကျွန်တော်ကိုလိုပြန်ပြီးတော့မှပါဝင်ဆင်နွှဲခွင့်ရပါတယ်ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့နိုင်ငံမှာဒီကျွန်တော်လူတွေလက်ခံရတဲ့အညာသာသူရဲကောင်းတွေကိုဒီလိုမျိုးပြန်ပြီးတော့မှတို့တွေကိုပြန်ပြီးဒီပေါ်ချူတဲ့နေရာမှာအခုလိုဂျပန်နိုင်ငံကနေဒီလိုဆက်နိုင်တာတွေ့ရတဲ့အတွက်ဒါကျွန်တော်တို့တိုင်းပြည်အတွက်ဘုံမြင့်တဲ့ချက်ဒီဆောင်နေတယ်လို့ကျွန်တော်ယုံကြည်ပါတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့နိုင်ငံမှာလုံခဲ့တဲ့အနည်း60ကျော်ကဒီပြည်နယ်စစ်ကြောင်းမှာအညာတရာလူမတိသူမတိပေးဆပ်တော့တဲ့လူကြီးအများကြီးပါဒီကနေ့လည်းရှင်နေစေပါခုနပြောသလိုမျိုးကျွန်တော်တို့နိုင်ငံမှာနိုင်ငံရေးကျင်းသားတွေအများကြီးကြာမာနေတယ်ဆိုတော့ဒီကျွန်တော်တို့နိုင်ငံရဲ့မပြီးဆုံးနေတဲ့ငြိမ်းချမ်းရေးကြီးကိုဒီအညာတရာသူရဲကောင်းကော်မတီလေးကနေပြီးတော့မှကဘာလူကဘာသားတွေပူပြီးအယုံဆိုင်လာအောင်ပူပြီးတည်လာအောင်ဒါဝိုင်းဝန်းလို့ဆောင်နေတာလို့လည်းကျွန်တော်တို့မြင်ပါတယ်ဒါကြောင့်ကျွန်တော်လည်းတက်နိုင်တဲ့ဖက်ကနေဒီအညာတရာကော်မတီလေးကိုဒါအဝင်မေလိုလေကျွန်တော်ဒီနေရာနေတာနေတာပြပါလေဆက်လက်ပြီးတော့မှလည်းဖိုတိုပေးကြပါကျွန်တော်နိုင်ငံမှာကျွန်တော်လူချင်းနဲ့ခကြီးကျွန်တော်လူချင်းနဲ့ပန်းနိုင်ငံတော့လူတွေတော့မရပါဘူးဒီတိုင်းနဲ့ရောက်မှာမဟုတ်ပါဘူးကျွန်တော်တို့ကိုယ်တိုင်တရောက်တနေရာတန်တဲ့ဘက်ကနေစူးစမ်းမှာပဲရအောင်ပါနောက်ဆုံးပြောလိုပါတော့ကျွန်တော်ဒီနေရာမှာဒေါအောင်ဆန်းစကားတစ်ခုလည်းပြောချင်ပါတယ်ဒေါအောင်ဆန်းပြောတာဒီတစ်ခေါက်ယူပါခရီးဆိုပြောတဲ့စကားကိုကျွန်တော်တို့ဂျပန်နဲ့လည်းအင်မတန်တက်ဆိုင်ပါပြောတာရှင်းရှင်းလေးပါကိုတတ်နိုင်တော့ကိုလုပ်ပါကိုတော့မတတ်နိုင်တဲ့လူကိုလည်းအဖြစ်မပြောပါနဲ့ကိုမလုပ်နိုင်တဲ့ဒီကိုလုပ်နိုင်တော့လေးကိုလည်းဒါအားငယ်ပါနဲ့ဒါကျွန်တော်ဂျပန်နဲ့တိတ်ဟိုကိုက်နေပါလေဘာဖြစ်လဲဆိုတော့ကျွန်တော်တို့စကားရေအားလုံးမြင်ပါလေလုပ်ဖို့ခိုင်မဲ့အများကြီးပါတဖြည်းဖြည်းလေးတွေ့ဖို့ပါလေတော်တော်လေးနည်းလာပါလေအဲကျွန်တော်တို့ဒီမြန်မာဂျပန်ရောက်လာပါပြီကျွန်တော်ဂျပန်ကောင်းတဲ့အချက်ကောင်းတဲ့အပြုအမူလေးတွေလည်းကျွန်တော်တို့အတူခိုးသိရှင်ပါတယ်ဂျပန်နေရာဘယ်ခါမှမဆိုအစားအဆုံးပါဝင်တဲ့အချင်းလေးအချင်းကိုလေးစားတဲ့အချင်းလေးကျွန်တော်တို့အနာကကျွန်တော်တိုင်းပြောင်းမယ်လို့ဖြစ်ဒီလိုချင်းကောင်းလေးတွေလည်းတစ်ခါပဲယူသွားစေချင်ပါတယ်ခုနလိုမျိုးအဲတောင်းနေပြောင်းအပြစ်မပြောမင်းနဲ့ခုနခေါင်းဆောင်မားတဲ့စကားအတိုင်းပြောမယ်ဆိုရင်ကျွန်တော်တို့ပုံမြင်ညွတ်လာမယ်ကျွန်တော်တို့ပုံမြင်ရမချပါနဲ့နီးကလာမှာဖြစ်ပါညညွတ်တယ်ဆိုရင်ကျွန်တော်ရမချကနီးလာမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကွန်ပျူတာပြောကြားပြပါရင်ကိုမိုင်ကျော်တို့ကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဒီခုတစ်ပတ်ကျမတို့ကွန်ပျူတာပြောကြားပြပါရန် NDAME ဆရာဖိတ်ခေါ်အပ်ပါတယ်ရှင်။ NDAME ဆရာမြန်မာစကားလေးကိုနားထောင်ကြည့်ကြပါဆုလားရှင်။မင်္ဂလာပါရှင်ဒီနေ့ကျင်းပတဲ့တပည့်အချင်းမြောက်ညတရသူရဲ့ကောင်ဂုံပြုဝေခန္ဓာမှာခန္ဓာကိုတည့်ရောက်လာတဲ့လူချင်းများအားလုံးကိုမေးစားပါမယ်ဒီမှာအနေနဲ့ခုလိုဒီခန္ဓာမှာစကားပြောခွင့်ရတဲ့အတွက်ကြောင့်အထူးပဲဂုဏ်ယူမှပြောပြပါမယ်ဒီမှာစီစဉ်လာတဲ့ဂုံပြုစကားလေးဟာအနေငယ်ရှင်းပြတဲ့အတွက်ကြောင့်မို့လို့နောက်အစည်းအဝေးနဲ့ကာမီအောင်၊ဟူအောင်တို့အများဆုံးနည်းနဲ့ပကလုံးစီဗီကိုဖတ်ပြပါပါမယ်။ဒီမနက်ကတမိုင်းမှာဒုလရေရဲ့ဖခင်ဘုဂျုံအောင်ဆိုင်ရဲ့အဖို့အပါဝင်တောင်းတမီတဲ့ကျမတို့ရဲ့ဘိုးဘွားတွေကကိုလိုနီခိကစာပြီးနေချက်ကိုတော်လှန်ခဲ့ကြပါလေ။မျိုးဆက်တစ်ဆက်ပြီးတစ်ဆက်
ကလည်းနေချက်ကိုတော်လိုင်းရဲ့အသက်ပေးသွားခဲ့ကြတယ်။အဲ့ဒီအထဲမှာသမိုင်းတွင်ကြံ့ကြီးခဲ့တဲ့သူရဲကောင်းတွေပါသလိုနာမည်မတွင်လူမသိသူမသိတာမီညာအညတရာသူရဲကောင်းတွေလည်းအများကြီးပါဝင်ပါတယ်။ကျမတို့အဖေတွေခင်ကြတော့ဘိုးချုပ်အောင်စားနေတကွာရဲဘော်သုံးချိန်အမှုပြုတဲ့ဖက်စစ်တော်လေးမှာပါဝင်ဆင်နွှဲခဲ့ကြတယ်အမျိုးသားရေးတောင်ရွရွချွချွထိုင်ရခဲ့ကြပါအမီးနိုင်ငံကိုကာကွယ်ရေးနဲ့အသက်ပေးသွားကြတယ်မျိုးချစ်သူရဲကောင်းတွေကဘယ်လောက်များကြဆုံးခဲ့ရလဲဆိုတော့စီးရင်အတိအကျသိနိုင်လောက်မရှိခဲ့ပါဘူးလွတ်လပ်ရေးရတဲ့အချိန်မှာလည်းဥပဒေပြပေါ်ထွန်းလာတဲ့ပါလီမန်ဒီမိုကရေစီအစိုးရကိုဘိုးချုပ်နေဝင်ဦးဆောင်တဲ့တော်လှန်ရေးကောင်စီကအာဏာသိမ်းချုပ်ချရတယ်။ဒါရလည်းရှေ့မီနောက်မီရောရှေ့မီနောက်မမီရောလူများသိရတဲ့ကိစ္စတွေဖြစ်ပါတယ်။အဲ့ဒီကစပြီးတော့ဆင်အာဏာရှင်သူ့ရဲ့ဆင်အာဏာကိုတိဆောက်ဖို့အတွက်ပြည်သူလူတွေရဲ့အရင်းအမြစ်ဖြစ်တဲ့ပြည်သူလူတွေရဲ့အမှန်မှာတော့အင်အားအရင်းအမြစ်ဖြစ်တဲ့ကျောင်းသားတွေကိုတပ်ဖြတ်နှိပ်ကွက်ပြည်သူလူထုရဲ့ဥစ္စာတရားတွေကိုမတရားသိမ့်ပိုက်တိုက်ရဲခိုက်ရဲတည်ရဲတဲ့ community party ဝင်တွေကိုလက်လန်းပြီးတဲ့ဖမ်းဆီးနှိပ်ကွက်တိုင်းရင်းသားတွေကိုလက်လက်ကင်တော်ရဲကိုတွန်းဖို့ပြီးတော့ socially အမြီးကန်တပါတီအာဏာရှင်စနစ်ကိုရုံးလုံးပေါ်ဖို့ရို့အတွက်လူထုရဲ့မဲဆန္ဒတွေကိုပြောင်းလဲပြီးယူဖို့အတွက်လုံးမနေခဲ့ဒါကြောင့်ပဲစစ်ပြန်စစ်မှုရအောင်နေဘူးအနည်း20ကျော်လွတ်လပ်ရေးရပြီလို့အနည်း20ကျော်ကြာတဲ့တိုင်လွတ်လပ်ရေးမော်ဂရုံးနေဖြစ်အပြိမာပြုတ်အဲ့ဒီတော့မှဦးလေညာတော်တော့စစ်ပြန်ပြေးအောင်နေတာခိုင်လုံးတဲ့အထောက်အထားမပြင်းပြနိုင်တဲ့အတွက်ကြောင့်မို့ခိုက်တန်တဲ့ဂုံပြူးခြင်းကိုမရခဲ့ကြပါဘူးကိုယ်တောင်းယူထောက်ခံပေးမယ်အချာကိုလိုပဲမတည်မပြောင်းရှင်ကြခဲ့တဲ့ကိုတက်ကအထက်အရာရှိတယောက်ချင်းချင်းကြိုက်ဖို့တိုက်ဖက်တေဖို့တေဖက်ရဲဖို့တယောက်ပဲဖြစ်ဖြစ်ရှာလို့မရတဲ့အတွက်ကြောင့်မို့လို့လက်လျှော့သွားကြတဲ့စစ်ပြန်သူရဲကောင်းတွေကျမ်းမာရေးအချိန်တွေကြောင့်စောင်းဝင်နေရေးအချိန်တွေကြောင့်စက်တရေးခဲ့ခဲတွေကြောင့်လက်လျှော့ပါတဲ့စစ်ပြန်စစ်မှုတောင်းတွေကမရေမတက်နေအောင်ဒါအပြင်ငါတို့တော်လိုင်းရေးတဲ့ဝင်တာဒီစုရိတ်တွေရကြလို့မဟုတ်ဘူးလိုချင်လို့မဟုတ်ဘူးပြည်ကြီးကိုယ်တိုင်စစ်လာပြီးစုံလန်းกว่าဆိုတော့စစ်ပြန်သူရဲကောင်းနေတာတို့ကတိုင်းပြည်ရဲ့ပေးရတဲ့တောင်းကိုတမန်းရဲ့ပေးရတဲ့တောင်းတွေကိုဥလည်းမတုံချေးချေးပြုံပြုံထမ်းဆောင်သွားခဲ့ကြပြီနဲ့ဒီလိုပဲနိုင်ငံအနှံ့ပြားမှာလူမသိသူမသိကွယ်လွန်သွားကြရရှာပါတယ်ကျမတို့ခေရောက်တော့ကျမတို့ရဲ့ခေမဆလာအစိုးရသူကြားခဲ့တဲ့အာနာရဲ့အုတ်မြစ်ကိုခိုင်မာတည်ရမှုအတွက်ပြည်သူလူထုကိုပြည်သူလူထုကိုပြင်ပကဘာနဲ့အဆက်ချက်တော့အမောင်ချခဲ့ပါအမောင်နိုင်သိနေနည်းမျိုးလုံးနှိပ်ွယ်အိုးချုပ်လိုက်တာကိုတိုင်းပြည်ရဲ့ဒမိခဲမှာကိုလူမျိုးချင်းချင်းကအချင်းကြတာကိုခံခဲ့ရတဲ့ဘဝကိုရောက်ခဲ့တာရှင်းပြီးတော့လူတိုင်းသိကြတယ်အဲ့ဒီစနစ်ကိုအဲ့ဒီတပါတီအာနာရှင်စနစ်ကြီးကိုကျောင်းလိုက်တိုက်ပြပူရမှာတနင်္လာလုံးမှာရှိသည်များကျောင်းသားယဟန်းရှင်လူတိုင်းရင်းသားပြည်သူလူထုတရားလုံးရဲ့ချွေးတွေသွေးတွေမျက်ရည်တွေနဲ့ရင်းခဲ့ရတဲ့ရှင်းလေးလုံးအရေးတော်ပုံကြီးပောက်ပဲထွက်ပေါ်လာမှလည်းကမ္ဘာပြည်သူတွေကသိရှိလာခဲ့ကြချင်ပါတယ်အဲ့ဒီအချိန်ကြီးဖြစ်ပျက်ခဲ့တဲ့များအရေးခင်းရေးခင်းတွေမှာတေဆုံးမှုပျောက်ဆုံးမှုတောပေါ်သူအချင်းချခံရသူတွေကဘယ်လောက်သိရှိခဲ့ရလဲဆိုတာပြည်သူလူထုအနေနဲ့စုံစမ်းပေါ်ထွက်နိုင်တာမရှိခဲ့ပါဘူးနာမည်မျိုးမျိုးလာပြောင်းသွားတယ်
ဲ့အတွင်ပြောင်းသွားတယ်အစိုးရကတော့ဒီစစ်အာဏာရှင်အစိုးရပါပဲကျမတို့ရဲ့ဒီမိုကရေစီနဲ့ငြိမ်းချမ်းရေးကောင်းဆောင်ဒီတော်စုကိုယ်တိုင်ယုံကြည်ချက်အကျဉ်းသားဖြစ်နေယုံကြည်ချက်အကျဉ်းသားဖြစ်နေအနည်း20ကျော်တိုင်ပြည်သူရှေ့မှာမမမမရက်တည်ပြီးတော့ဖြတ်တန်းခဲ့ရတော်စုကသတိပေးထောက်ကြခဲ့ပါတယ်ယုံကြည်ချက်အကျဉ်းသားမှာယုံကြည်ချက်အကျဉ်းသားမှာတယောက်ပဲရှိပြီးဖြစ်စေများလို့ပါလေဒီများလို့နေဆိုတော့အမှန်တရားကိုဘယ်တော့ဒီအများလူအမှန်တရားဘယ်တော့ကာမပြောင်းလဲမသွားဘူးသူကဟုတ်ကဲ့တတိပြုကြပါဒါအမှန်တရားပါဒါပြင်ယုံကြည်မှုအကျဉ်းသားတွေလွတ်လာပြီမဲ့လူသည့်မများတဲ့လူတွေကြံပါသေးတယ်ကြံနေသေးလို့သူတို့ကိုအမေ့ခံရမှာကြောက်ရွံ့မိပါတယ်တဲ့ဘုရားလူမြောက်လေးပဲကမ္ဘာကျေးဇူးများကလည်းတက်နိုင်တဲ့လောရမန္တရားကိုလှောက်ဆောင်ပြပြကြပါလို့တော်စုကတိုက်တွန်းပါတယ်အခုနေခါကတော့အရင်အရင်ခရစ်တယ်ကလည်းမတူတဲ့နေစဉ်နဲ့အရင်အရင်ပြောင်းလဲတိုးတက်နေတဲ့ကမ္ဘာဆက်သွယ်ရေးစနစ်တွေတတိမီဒီယာတွေရဲ့ထိရောက်မှုတွေစည်စနာဖက်တန်လောနဲ့တဆိုင်မှမှစုံစမ်းပေါ်ထုတ်ပေးနေတဲ့ပြည်တွင်းကရဲ့အခုလိုအညာတရာသူရဲ့အောင်စုချင်းမြေကောမဒီလိုပြပကအဖွဲ့စည်းတွေနေရဲ့ချိုးပါမှုတွေနဲ့စေနာထောက်ထားပြီးတော့ကျေးဇူးတရားကိုတုံ့ပြန်တတ်တဲ့ကျမတို့ရဲ့ဂျပန်ရောက်မြန်မာနိုင်ငံသားများရဲ့ထောက်ပံ့ကူညီမှုတွေကြောင့်လူသိမများနာမည်မကြီးတဲ့ငုံကြီးချက်အကျဉ်းသားတွေဟာလည်းအညာတရာသူရဲ့အောင်များအဖြစ်အမည်ပြည့်အမည်ပေးဂုဏ်ပြုခြင်းကိုခံရတဲ့စီရောက်ခဲ့ပါသူတို့ရဲ့ရဲစွမ်းတပ်ပြီးခံနိုင်အနစ်နာခံမှုတွေအသက်ဆုံးကိုကျိုးမင်းရဲ့အသက်ဆုံးကျိုးမမှုတွေဟာကျမတို့နိုင်ငံသားတွေအစီအတူယူအားကျပြီးဂုဏ်ပြုကြဖို့တာဒကတွေဖြစ်ပါတယ်။ဒါခေအစစ်စစ်မှာလက်ဟာနေတဲ့သမိုင်းရဲ့ကွက်လာတစ်ခုကိုစတင်ဖြစ်စွားနိုင်ခြင်းပဲဖြစ်ပါတယ်။ရှင်းစစ်ပြီးတော့လည်းကျမတို့နိုင်ငံမှာဒီမိုကရေစီအများဆုံးဖြစ်ထွန်းရေးအတွက်ဆက်လက်ကြိုးပမ်းရမယ်ကျမတို့ပြည်သူလူထုတဲ့ကျိုးကိုကျိုးဆုံးအသက်ဆုံးအနစ်တခံကြတဲ့အညတရတပြေကောင်းအပေါင်းကိုအရှိန်ဟုံမပြတ်ပေါ်ထုံးကူညီပတ်မိုးကြရမှာဖြစ်ပါတယ်ဒီအပိုင်းမှာတော့ကမ္ဘာပြည်သူတွေတဲ့ကျမတို့တနိုင်ငံလေးသားတွေကတာဝန်ရှိဆုံးဖြစ်ပါတယ်ဒါကြောင့်ယခုတည်းပို့ပြီးပြည်ကောင်းတွေကိုထိရောက်စွာကူညီနိုင်မှုကိုကျမတို့အမဲမပြတ်နှလုံးသွင်းကြရမှာဖြစ်ကြောင်းပြောကြရင်နေကုန်းချုပ်ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။ဒီကုတ္တပန်ဆက်လက်ပြီးတော့ကျမတို့စီစဉ်တက်ဆက်မဲ့စီစဉ်လေးကတော့ဂုံပြုတ်ကဗျာရွတ်ဆိုခြင်းဖြစ်ပါတယ်။အမေနဲ့တားရဲ့ကဗျာဆိုတဲ့ဂုံပြုတ်ကဗျာလေးနဲ့ဒီဆိုရွတ်ဆိုပေးဖို့အတွက်ကိုရဲရင်သက်ဆွဲကိုရင်းတဲ့ဆွဲကရေးဆက်ပြီးခုနာဖြစ်ပါရဲ့ရှင်ရုပ်စုပြီးဖို့အတွက်ကိုထွန်းကြီးကိုဖိတ်ခေါ်အပ်ပါရဲ့ရှင်ကိုထွန်းကြီးရှင်အားလုံးမင်္ဂလာပါနော်မင်္ဂလာပေါင်းနဲ့ပြည့်စုံတယ်လို့ကျွန်တော်ထင်ပါတယ်ဘာလို့လဲဆိုတော့ဒီလိုခန္ဓာမျိုးတွေကျင်းပါတယ်ဒီလိုပါပြီးတော့ဒီအများကသူရဲ့ကောင်းစုချင်းမြေကောမဒီကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နိုင်ငံပါကျွန်တော်တို့နိုင်ငံအတွက်သူတို့ရဲ့ကိုယ်ကျော်တွေစုံပြီးတော့သူတို့ရဲ့ရပိုင်ခွင့်တွေအတက်အမြင်အသက်တွေစုံပြီးတော့လုပ်ပေးနေကြတဲ့ရင်းနှီးမြှုပ်နှံပေးနေတဲ့လူသားတွေအားရှိပါသူတို့တွေကျွန်တော်တို့တွေမသိတဲ့အများသားသူရဲ့ကောင်းတွေပါဒီလိုမျိုးမသိတဲ့သူရဲ့ကောင်းတွေပေါ်ထုတ်ပြီးတော့စုချင်းနေတယ်ဆိုတော့အင်မတန်မှမင်္ဂလာပေါင်းနဲ့ပြည့်စုံပါတယ်။ဒါကြောင့်မလို့ကျွန်တော်မင်္ဂလာပါလို့ပြောတာ။ကျွန်တော်ကိုယ်တိုင်လည်းတနည်းဒီတော့လာစေလာတိုင်းကျွန်တော်တို့ဒီနိုင်ငံချင်းသားများထောက်ပံ့ရေးဖွဲ့နိုင်ငံတော်ကျွန်တော်တို့အလို့သားဒီမိုကရေစီဖွဲ့ချုပ်ကိုလာစေလာတယ်ကျွန်တော်အယောက်အစိတ်ဆောင်ပေါ့လေကျွန်တော်လှူဒါန်းခဲ့ပါတယ်ကျွန်တော်တို့ရေကောက်ပွဲဝင်တော့မှပဲကျွန်တော်ကြားလိုက်တာပါပြီးတော့အဲ့ဒါဘာလို့လုပ်ရလဲဆိုတော့ကျွန်တော်ကိုချင်းစာစိတ်ကြောင့်လုပ်တာအခုဒီမှာလုပ်တဲ့ကောမဒီဝင်နေပါလေသူတို့နှလုံးသားနဲ့က
ကိုချင်းစာစိတ်နဲ့လုံးကြတာလို့ကျွန်တော်ယုံကြည်ပါတယ်အခုကျွန်တော်ဟိုကျွန်တော်ရေးထားတဲ့ကြံရအောင်ကျွန်တော်တို့အဖွဲ့ကဒီ editor ကကျွန်တော်ညီမတယောက်ပါဖတ်ပါပါတယ်အခုကျွန်တော်ဖတ်မယ်ကြံရကကျွန်တော်ဖတ်ပြီးရွတ်စုံကုန်ပြုမဲ့ကြံရလေးရကျွန်တော်မိတ်ဆွေတကယ်ချင်းတော်လို့ရပါတယ်သူရေးရတဲ့ရေးထားတဲ့ကြံရလေးပါဒီကြပြလေးရဒီကြပြလေးရဒီကြပြလေးထဲမှာပါတဲ့စာသားလေးကဒီကြပြရဲ့အဖေတွေကသူတို့တွေအားလုံးရေးလာမြင်ရတဲ့လူတွေမမြင်ရတဲ့လူတွေထောက်ရတဲ့လူတွေအားလုံးဖြတ်တန်းနေရတဲ့ဘဝလေးဖြတ်တန်းနေရတဲ့ဘဝလေးပါနောက်ထပ်လေကျွန်တော်နိုင်ငံအာနာရှင်စနစ်ရှိနေတဲ့အတွက်ဖြတ်တန်းရအောင်မဲ့ကြုံတွေ့ရအောင်မဲ့ကြံရည်ဖြစ်ပါကြံရည်ရဲ့နာမည်ကအမေနဲ့တားရဲ့ကွာအမေမနဲ့လားညလားတားမသိတော့နေချင်းချင်းနီးအောင်အောက်ကအစမပြတ်ရိုင်းနဲ့ခံရမှုကလက်ကတော့မှတားရဲ့ကွာဖြစ်တယ်တားရဲ့ကွာလည်းမရိုက်ချက်ချက်တိုင်းမှာကျွေလွင့်သွားရတယ်ကျေတစင်းစီရဲ့ခေါ်အားတားကူတဲ့ပွားများလို့လာတော့တယ်ရိုက်ချက်တစ်ချက်မေးခွန်းတစ်ခွက်နဲ့ဂျာအေးတို့ဝင်ရိုက်တဲ့ဇလန်းမှာညဉ့်ညမ်းမှုမှန်ကြပြကန်းကုန်ပရတော်ဝါစာရီလွှမ်းချုံလို့ဒါခစ်တဲ့နေရာကအင်းဝီနဲ့ကနမ်းဖို့သွေးချွေးပဲအထိတ်တလန့်မနေ့ပြန်များစွာမင်းတို့ရဲ့ကဘာပါဖြစ်တားကဘာလေးမတားကိုယ်တိုင်မသိတဲ့ခွာတွေကမီးလိုတောက်လောက်နေတယ်တားကိုယ်တိုင်ကလည်းမီးတော့မီးရံတစ်ခုဖြစ်လို့နေတယ်အမေတည်ခြင်းတရားကိုတောလိုက်နေခြင်းတရားကိုဆွဲဆန့်ထားမိစာတို့လက်ကတိုက်ပြီးလွတ်မြောက်တဲ့အခါချစ်ချင်းများစွာနဲ့ပြန်ဆုံကြရမယ်အမေနဲ့တားရဲ့တော်ကြီးရတယ်မဒီလိုမျိုးကြာရင်းနဲ့ကုန်းပြပြဆက်ပေးပါရဲ့ကိုထွန်းကြီးကိုကျေးဇူးအများကြီးတင်ရှိပါရရှင်ဒီခုတစ်ပတ်ဆက်တဲ့တင်ဆက်မဲ့အစီအစဉ်လေးကတော့ကုန်းပြစကားပြောကြားပေးခြင်းအစီအစဉ်ဖြစ်ပါရရှင်ကုန်းပြစကားပြောကြားပေးပါရန်ကိုမြင့်ဆွေအားလေးစားစွာပန်ကြားပါရရှင်အဲတကယ်တကယ်တော့ကျွန်တော်တို့ဒီအညာသရရေကောင်းဆိုတဲ့ညမငွေကိုကျွန်တော်တို့ပေးဖို့စီစဉ်ခဲ့တာကကွန်မြူနတီဆုံးနဲ့မန္တလေးတို့အားစားပြီးတော့ဆောင်ပေးတယ်။တို့တော့လည်းပဲဒါကိုကျွန်တော်တို့စတင်ဖွဲ့စည်းခဲ့စဉ်ချိန်တွေကကျွန်တော်လည်းအဒီကတူတယောက်နေနေပါဝင်ခဲ့ပြီးမြင်အကြောင်းမျိုးကြောင့်အင်းနဲ့လည်းမပါခဲ့နိုင်တာကိုကျွန်တော်အနေနဲ့အခုကြောက်လာတဲ့ပြိဿကြီးကိုတော့ဒီအညာတရာဒီကောင်ကအားလို့ဘလို့ကျွန်တော်အနေနဲ့ကျွန်တော်တောင်းပါဆိုတာကျွန်တော်ပြောချင်ပါတယ်ဒါပထမဆုံးချက်ပါ။တို့တော့လည်းပဲအလုံးအလုံးအမှုမြတ်တဲ့ရေချင်းနဲ့ကောင်းမှုနဲ့အားနိုင်ကိုကျွန်တော်တို့ဆက်ပြီးတော့ရှောက်ထားနေရလို့ကျွန်တော်ယူဆတယ်လို့အဲကျွန်တော်တို့မြန်မာနိုင်ငံတစ်ပိုင်းမှာဖြစ်ဆက်ဆက်ကျွန်တော်တို့ဘုရင်တော်ဂျာစီတာစတဲ့ဖြင့်တော်ပုဂ္ဂိုလ်တွေကအစဘုံချောင်းဆန်းနဲ့အာဇာနည်ကောင်းဆောင်ကြီးများအဆုံးပါလေကျွန်တော်တို့အခင်ကြီးကအာဇာနည်ကောင်းဆောင်ကြီးများရှိရလို့အဲမထင်မရှားတဲ့တိုင်းပြည်တွေကိုပြည်လို့ပြောခဲ့တဲ့ပုဂ္ဂိုလ်တွေလည်းအများများရှိခဲ့တာတို့အားလုံးတမိုင်းမတိုင်းရအောင်ကျွန်တော်နားလည်ဖို့ရှိပါတယ်။နောက်တစ်ချက်ကကျွန်တော်တို့ဒီလိုအညာတရပြေကောင်းတွေကိုနှိမ့်ချက်ပြီးစုချင်းနေတဲ့နေရာမှာလည်းကျွန်တော်တို့ဂျပန်ရောက်ကျွန်တော်တို့အညာတရပြေကောင်းကော်မတီတစ်ခုတည်းနေမဟုတ်ပါဘူး။ဒီထဲမှာရှိတဲ့အဲ NLD ဦးဆောင်တဲ့အဘဝင်းနေအောင်ဆောင်တဲ့ပုဂ္ဂိုလ်တွေရဲ့အဲစီစဉ်ညွှန်ကြားမှုကြောင့်လည်းတချို့တို့ပဲပါတဲ့အတွက်ကြောင့်တို့လည်းကျွန်တော်တို့အဓိကထားပြီးကျေးဇူးတင်ရမှာပါ။နောက်တစ်ချက်ကလည်းကျွန်တော်တို့ဒီအညာတရတရားကောင်းတွေကိုဝေးချီထောက်ပံ့ကြတာအရေးကြီးတယ်လို့ဝေးချီတဲ့ပို့ပြီးတော့အရေးကြီးတဲ့စိတ်ဓာတ်ပိုင်းဆိုင်ရာထောက်ပံ့ပေါ်တယ်ပို့ပြီးတော့အရေးကြီးတယ်လို့ကျွန်တော်နေနေဆွပါတယ်အဲနောက်တစ်ခုကကျွန်တော်တို့မြန်မာနိုင်ငံမှာသဘောပုံရှိပါတယ်ဘာမှ2ယောက်ရှိရင်3ဝက်ပွဲပါတယ်တဲ့ကျွန်တော်တို့ဘာမှရောဒီနိုင်ငံမှာဖြစ်ဖြစ်ဝေးချီအများကြီးရှိပါတယ်တိုးတော်လေးပဲဘလောက်ကြီးပဲများများဘလောက်ကြီးပဲပွဲစီပဲရှိနေကောင်းမွန်
ရှိုးရတ္တိကိုသွားနိုင်မှုကအဓိကအရေးကြီးပါတယ်။သို့သောကိုယ်မှန်ကျုပ်လည်းပြောသွားပါတယ်။နည်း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 ရောလာတယ်။သို့သောဘလောက်ပဲရောရောပါကျွန်တော်တို့အားမလျှော့ပါဘူး။ဆက်လက်ဆက်လက်ပြီးနိုင်တဲ့လောက်ကျွန်တော်တို့သွားမှာပါ။ဘူပေါင်းတင်တော့လည်းဘူပေါင်းမှာပါ။ဒီနေ့တို့ပဲကျွန်တော်ဒီဘုံမတော်ရဲ့အားလုံးကလည်းမြန်မာနိုင်ငံနဲ့ပတ်သက်လာရင်မြန်မာဒီမိုကရေစီနဲ့ပတ်သက်လာရင်မြန်မာနိုင်ငံရဲ့တိုင်းရင်းသားရေးနဲ့ပတ်သက်လာရင်အားလုံးအဲ့ဒါဆိုမိလေအတားရီမာနာရီဒီလိုကတော့ဒီလိုမဟုတ်ဘူးမအားတော့ဒီလိုမဟုတ်ဆိုတာဒီခဏပြပြထားပြီးတော့ဒီဘောဆောင်ရဲ့ပြကြပါလို့လည်းကျွန်တော်နေနဲ့မြေတားရခံနေပါတယ်ဒါအလုံးမှာအမားဆိုတာရှိတယ်နေရာအမားရှိတယ်အမားရှိတယ်ခွန်းတို့ပါခွန်းတို့ပါဆိုစကလုံးတက်ဆိုင်အဒီကောတော့မားသွားပြီနောက်တစ်ခါမားမှာဘယ်လိုလုပ်လဲဆိုတော့အကောင်းမြင်သွားတာရှေ့ကိုပြောကြည့်ဖို့လည်းနည်းနည်းလိုအပ်ပါတယ်အဲဒီစကားမျိုးပြောရတာလေကျွန်တော်အနေနဲ့တိတော့မကောင်းဘူးဆိုပေမဲ့ကျွန်တော်တို့ကအများစုရဲ့အလေးလိုဖြစ်နေတဲ့ဒီထောက်ကိုကျွန်တော်အနေနဲ့ထောက်ပြခြင်းဖြစ်ပါတယ်။နောက်ဆုံးတော့ကျွန်တော်တို့မြန်မာနိုင်ငံမှာအာဇာနည်နေ့ဆိုတာရှိသလိုအညာတရတူရဲကောင်းနေ့ဆိုတာပေါ်ပေါက်လာဖို့အတွက်ကျွန်တော်တို့ခင်ဗျားတို့အားလုံးဆက်လက်ပြီးတော့ကြိုးစားသွားကြပါစို့လို့ကျွန်တော်အနေနဲ့ပြောချင်ရင်ဒီလိုချုပ်ပါတယ်။ဒီလိုလေကျွန်တော်ကတော့ပြောပြပါရဲအင်းကြီးစေကိုကျေးဇူးထူးပဲတင်ရှိရပါတယ်ရှင်။ဒီကုဒမန်ကျွန်တော်ရဲ့ကွန်ပျူတာရှင်းပြခြင်းအခမ်းအနားပါအတူဝေပြတ်သွားတဲ့ကိုစိုးဝင်းရှိန်မိုးတောက်ကျဲအဖွဲ့မှကိုစိုးဝင်းချင်းအားကွန်ပျူတာပြောကြားပြပါရန်လေးစားစွာပန်ချအပ်ပါတယ်ရှင်။10 minutes ဆိုရင်ကျွန်တော် 10 minutes ပြောပြီးတော့ကျွန်တော်တို့အဖွဲ့ကဟိုတို့ကြည့်စရာပြောချင်ပါတယ်တဲ့အဲ့တော့ဘာလို့ဒီကျွန်တော်အစင်းလာတစ်ခုကိုကျွန်တော်သဘောမချတာအဖွဲ့စည်းတစ်ခုမှာခေါင်းဆောင်တွေလို့ထူထားတဲ့လူတွေရပဲအားမျိုးပြောရတော့ကျွန်တော်တိတ်ပြီးတော့သဘောမချဘူးဖြစ်နိုင်ရင်ဒီအဖွဲ့မှာအဖွဲ့တစ်ခုဆိုတာသူ့ရဲ့အဖွဲ့မှာပါတဲ့အဖွဲ့သားတွေအစည်းအဝေးညီညွတ်အားလည်းညံ့ပြောပါတယ်အဲ့တော့ဒီမှာငွေရှင်တဲ့လူတွေအများကြီးရှိပါတယ်ဖြစ်နိုင်ရင်ခုနဗောတနာကြီးလို့အမမိုးလို့ဆိုရင်တို့ရင်းနဲ့ထားတဲ့ဒီကျွန်တော်တကယ်ကြိုးစားနေပါတယ်အဲ့တော့ကျွန်တော်တို့ဒီ10မိနစ်မှာကျွန်တော်ပြောနေတာပါလဲဆိုတော့ဒီစုချင်းမျက်နှာတတိယချင်းပြီးရင်စတုတ္တချင်းနားတော့မယ်လို့ခုနလည်းပြောပါအဲ့ဒါဘယ်တော့ကျဲပါမလဲမသိဘူးတော်လာပါဘူးအချိန်ကြီးတော့ဆက်နေပါပဲတော့ခုနဒီအဲ့စတုတ္တချင်းအတွက်ကောငွေတွေဘယ်လောက်များစုပြီးသွားပြီလဲမသိဘူးအဲ့ကျွန်တော်တော့30ကျွန်တော်စီးထုတ်ပြပြီ။အခုနကတော့ကျမတို့ငွေစည်းရင်းအတူငွေစည်းရင်းရှင်းတဲ့ကိုဖျားတင်တော့ပြပါပြီ။ဒီတော့30ပဲပေါ့နော်။အဲ့တော့ကျွန်တော်ပြောချင်တာကခုနကမျက်စွေလည်းပြောတော့ပါတယ်၊ခမကျွေးပြောတော့ပါတယ်၊ဒါလေးကဟိုအနတရနည်းဒီစုလေးကိုဆက်လက်ပြီးတော့ရှင်းတန်းပေးခြင်းပါလေ။အဲ့တော့အဲ့ဒီမှာခုနကဒီအဖွဲ့ခုနကပြောရတဲ့မလေးလေးစကားမျိုးကိုထော်ရေးသဘောကျတာဆိုတော့ဒီကျွန်တော်တဲ့မှာအပြောင်းလဲတွေဖြစ်နေတယ်။အဲ့ဒီအပြောင်းလဲကဘယ်လိုတွေကြောင့်လဲလို့ဆိုရင်ဒီပြည့်စက်ဆုံးလို့နေတဲ့ဒီတွေ့ကောင်းနေကြပါအဲ့တော့ဒီကျွန်တော်နိုင်ငံမှာဒီမိုကရေစီအလင်းသားလေးပေါ်လာပြီဆိုရင်အဲ့ဒီအလင်းသားလေးကိုဆက်လက်တောင်းပဖို့အတွက်ကဒီအခမ်းအနားမှာတက်နေတဲ့လူတွေရောတက်မလာနိုင်တဲ့လူတွေရောအမှန်တကယ်ကိုကိုယ်အနေနဲ့ဂုံပြုတဲ့ဂုံပြုထိုက်တဲ့လုပ်ငန်းဆိုတဲ့ဟာမျိုးကိုစိတ်ထဲမှာထားပြီးတော့မောင်မတို့လို့လို့ဘယ်ဘဝလို့လို့ဟုတ်ပဲနဲ့ကောင်းတဲ့အလုပ်တွေကိုကျွန်တော်တို့ကဝိုင်းဝန်းပတ်ဖို့မယ်ဆိုရင်ဒီအညာတရတကယ်ကောင်းလေးဆိုတာလည်းပေါ်လာမှာပါပြီးတော့လေဒေါ်စန်းသူကြီးလည်းဒီပထမတည်းအချင်းစုပြေးဝဲမှာမိကုန်းကပြောသားပါလေဒါလေးကဒီအမည်မပေါ်လို့ရတူရဲ့အမည်နာမအဲတင်ချာကြော်ကြားခြင်းမရှိရဲ့ဒီလေးကောင်းတွေကိုဂုံပြုတယ်ဆိုတဲ့အတိုင်းမျိုးတို့ပြန်ပါအဲ့တော့ဒီကျွန်တော်အနေနဲ့အခုကျွန်တော်ကစားကိုနည်းပြောမယ်ဆိုတော့ကျွန်တော်နောက်ဆုံးပြောချင်တာအပြည့်ပါလဲဆိုတော့ခုနကဒီလားချင်မှာအတိအပြတ်ပြောရတယ်ကိုစိုးဝင်းချင်လို့ရှူခဲ့လို့ရအောင်နဲတာမျိုးဟုတ်တယ်ဟုတ်ပါလေကျွန်တော်တို့ကလည်းနဲပါလေအဲ့နဲတယ်များတယ်သဘောမထားပဲနဲ့အကုန်လုံးကတာဝန်တစ်ခုအနေနဲ့ဒီမိုးရီစက်လေးတွေအကုန်လုံးကပေါင်းလိုက်မယ်ဆိုရင်အဲ့တော့သဘောတရားကြီးဖြစ်သွားမှာအဲ့တော့ဒါကြီးကလည်းပုံမှန်လဲပတ်ဖို့အတွက်ဆက်ဖို့ဧပကာသနာမှာပါတော့ညတာသူရဲ့ကောင်းစုချင်းမြင့်များကိုထာဝရပြုလုပ်နိုင်မှုအတွက်က
ကျွန်တော်တို့အားလုံးမှာတာဝန်ရှိတယ်လို့ယူဆပြီးတော့ဝိုင်းဝန်းလုပ်မယ်ဆိုရင်ဒီလုပ်ငန်းလေးရအောင်မြင်သွားမှာပါအကုန်လုံးကလည်းစုကနည်းတယ်များတယ်သဘောမထားဘဲနဲ့အကုန်လုံးကလည်းဒါတို့လို့စိတ်တက်ခွန်အားရလည်းဖြစ်မယ်လို့ကျွန်တော်လည်းယုံကြည်ပါအဲကြောင့်အကုန်လုံးဝိုင်းဝန်းဆောင်ရွက်ပေးကြပါလို့ကျွန်တော်ပြောတဲ့အချိန်တစ်မိနစ်တည်းရအဲကျွန်တော်ပြောပါပါတယ်ကျွန်တော်ကိုတော့စွကြည့်တယ်သူဆက်ကြပါလိမ့်မယ်ကျေးဇူးတင်ပါတယ်ကိုယ်တို့ဒီစီအောင်ကုန်ပြည်စကားပြောကြားပေးဖို့ဖြစ်ပါရဲ့ရှင်။အဲဒီလိုကြပါလေ။ကျွန်တော်တို့ရင်တော့ကရောငယ်အခုပါဆရာနာရှင်တွေကိုကျွန်တော်တို့ပြုတ်ကြအောင်တော်လန်ခဲ့တဲ့ဟာကဟိုအရင်ဆုံးကောက်ချောတဲ့နေ့ဆရာနာရှင်နေဝင်းလက်ထက်ကနေစပြီးတော့ကြည့်မယ်ဆိုလို့ရှိရင်အခုဆိုရင်အဲ49နေ့ရှိတော့ပါဘူး။ရှင်လေးလုံးဝစောင့်ကြည့်မယ်ဆိုရင်ရှိရှိလာရှိတဲ့ရှိကောင်နဲ့စားတယ်မယ်ဆိုရင်24နှစ်တော်တော်ရှိတော့ပါဘူးအ24နှစ်ပြည့်တော့ပါဘူးဟောအာနာရှင်ကိုဖြုတ်ကြတော့ခင်ဗျားတို့ကျွန်တော်တို့အရင်ကတော်လန်ခဲ့တဲ့လူကြောင်းသားပြည်သူတွေဒေသမားတွေအလုပ်သမားတွေတန်ခါတို့တွေကလည်းသူတို့အာနာရှင်အနေပြီးအာနာချုပ်ကန်ထားတဲ့အပြင်ဟိုသူတို့ကနေပြီးတော့အာနာရှင်ကိုတော်လန်တဲ့သူတွေအနာရှင်ကိုအထူးတဲ့သူတွေတပ်ဖြတ်နှိမ့်ဆက်ညှင်းဆက်ထောင်ချသူတွေအဲတိုက်ပွဲဝင်တော်လိုင်းရေးသမားတွေလူသိရှင်ကြအဲ့လိုလုံးတဲ့ခံစားကြရတဲ့သူတွေရှိတယ်လူမတိသူမတိနဲ့လောက်ခံနေရတဲ့အကြတရာကျွန်တော်တို့ဒီခံရတဲ့သူတွေလည်းအားရရှိပါတယ်အဲ့လိုဒုက္ခတပ်ဖြတ်ညှင်းဆက်ထောင်ချပြီးတော့နှိမ့်ဆက်ညှင်းဆက်ခံရတဲ့အကြတရာဒီရောက်ပို့ရတဲ့အားရရှိပါတယ်ကျွန်တော်မှာကအာနာရှင်လောက်ကစစ်ပဏ္ဏလောက်ကလွတ်လပ်ရေးရဖို့အတွက်ကောလူ့ခွင့်ရေးရဖို့တဲ့ရောဒီနေ့လက်လန်းမီတော့ကျွန်တော်တို့ရောရှေးခေတ်ဆက်ဆက်လူတွေရောအခုလိုလုပ်ခဲ့တဲ့နေရာမှာနိုင်ငံရေးတိုက်ပွဲဝင်နေဟောခင်ဗျားတို့ကျွန်တော်ဒီနေ့ဒီအာနာရှင်ပြုတ်ချအောင်သူသူငါငါကိုလက်လန်းမီတော့ရောက်တဲ့နေရာမှာတော်လန်ခဲ့ကြတာကိုဆရာနာရှင်ပြုတ်ချအောင်လို့တီးရောက်အောင်လုံးစုံနိုင်တဲ့သူတွေကိုတော့ခဏတော့ကျွန်တော်ကကျွတ်တို့တဲ့မှာတော်လိုင်းရေးသမားတွေအများကြီးသွေးကောင်းနေနေနဲ့ရှားပွေပေါ်ထုတ်ပြီးတော့ကျွန်တော်တို့ဂုံပြုသူချင်းချင်းနဲ့ဒီလိုခန္ဓာမျိုးကအရင်ကတည်းကလုံးတင်တာပါအခုတော့လုံးတာကိုလည်းကျွန်တော်တို့အားလုံးဂုံယူဝမ်းမြောက်ဝမ်းသာဖြစ်ပါတယ်ခင်ဗျာအဲအရင်တော့ကလွတ်လပ်ရေးရအောင်ကျွန်တော်တို့တောင်းရခဲ့လွတ်လပ်ရေးပါခင်ဗိုလ်ချုပ်အောင်ဆန်းရဲ့သမီးလည်းကျတဲ့ဒေါ်ဆန်းစုကြည်ကသူကိုယ်တိုင်ငမာပြည်ရဲ့အလုံးလွတ်လပ်ခွင့်ရအောင်ဒီမိုကရေစီပြည်ရအောင်လုပ်တဲ့အတွက်မှာလူမတိသူမတိခံစားသွားတဲ့အညာတရသူရဲကောင်းတွေဟိုအညာတရသူရဲကောင်းတွေနဲ့ဂုံပြုစုသူကိုယ်တိုင်ချင်းချင်းဒါကတော့ကျွန်တော်တို့အခုအလုံးမြင်တဲ့အတိုင်းပဲကျွန်တော်အလုံးရဲ့ဂုံယူစရာတို့ရတဲ့ခုသူကိုယ်တိုင်လောက်တာကျွန်တော်တို့ကိုယ်တိုင်လည်းပါဝင်လုပ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျားတို့ကိုယ်တိုင်လည်းပါဝင်လုပ်ခဲ့ကြတာဖြစ်ပါတယ်အဲဒီမိုဒီရောက်လို့အာနာရှင်ကိုထုတ်ချဖို့တဲ့ပြင်စားဖို့တဲ့တော်လန်တဲ့နေရာမှာတောင်ချရိုင်းတဲ့တက်ခံခဲ့ရတဲ့သူရဲ့ထိတ်သီးတွေကဒီပဲသူတို့တော်လန်ခဲ့တဲ့လှူရှားနေတဲ့စစ်အာဏာရှင်တွေထုတ်ချဖို့အတွက်ထီထီရော်ရော်လုံးဆောင်ခဲ့တဲ့သူတို့ရဲ့လုံရက်တွေကြောင့်သူတို့ရဲ့မိသားစုတွေသူတို့ရဲ့ဆွေမျိုးရင်းတွေဟာလေအခုဆိုလို့ရှိရင်အခွင့်အရေးတွေမျိုးပိတ်ပွင့်တားဆီးနှောက်ယှက်ခံရတာတွေလက်တုံပြန်စေဆိုးရလက်စားချေတာတွေခံစားနေရတယ်ဓာတ်ရှိနေပါတော့ဒါလည်းခင်ဗျားတို့ကျွန်တော်ကရှောင်းပွေပေါ်ထုတ်ပြီးတော့တူတူငါးငါးအဲအလေးမြင့်အကောင်းဆုံးမခွဲခြားဘဲနဲ့လူမျိုးဘာသာကျွန်တော်မခွဲခြားဘဲနဲ့အခုလိုလိုဂုံပြုသူညာကသူရဲ့ကောင်ဘုံကျုစုလိုမျိုးသူ့ရဲ့ချင်းမြင့်ဘိုးတဲ့ဘူးလောက်တော့ဘုံကျုစုဆက်ပြီးတော့လည်းလုံးနိုင်မှုတဲ့ဖြတ်ပြီးတော့ကြိုးစားကြရအောင်လို့ခိုင်တော့နှိုးဆိုရင်လည်းကျွန်တော်တို့ဒီကိုချုပ်ပါတယ်ဒီလိုနိုင်ရင်ဖြစ်ပါရဲ့ဒီလိုလိုမျိုးရေရတာလေးပြသပေးပါတော့ဘုံကျုစုဆွေးအားစီးနိုင်ရှိပါရဲ့ဒီကုတ္တမကျမတို့ရဲ့စီစဉ်တင်ဆက်မှုထဲမှာဒီကညာလေးနဲ့ကွန်ပျူတာဆက်ကွန်ပျူတာဆက်မဲ့စီစဉ်ပြီးဖြစ်ပါတယ်ရှင်သူရဲကောင်းတကယ်ချင်းဆိုတဲ့ကြံလေးဖြစ်ပါတယ်။ Popular Channel Editor ချုပ်ကိုမျိုးမြန်မာသားကရေးဆက်ပြီးတော့
မန္တလေးမှာဒီဆိုရုပ်စုကွန်ပျူပြီးမှထပါရရှင်အပြာကောင်းလေးတစ်ခုဖတ်ခွင့်ရတဲ့အတွက်သူရဲ့ဝန်တာကူညီပါရရှင်ဒီကြပြားလေးကိုဖတ်ခွင့်ပြီးတဲ့ကော်မတီကိုလည်းကျေးဇူးအများကြီးတင်ပါတယ်အခုကျမအချမ်းတင်ဆက်မဲ့ကြပြားလေးကတော့ဒီရင်းလာတဲ့ကြပြားလေးတစ်ခုဖြစ်ပါတယ်ဒီရင်းက popular dream channel ရဲ့ editor ချုပ်ဖြစ်တဲ့ဂုံမျိုးမြန်မာစာရဲ့ကြပြားလေးဖြစ်ပါတယ်ဂုံမျိုးမြန်မာစာဟာဒီကြပြားလေးကိုသူ့ရဲ့အခြေစုံတကယ်ချင်းကျမတို့ရဲ့အနာဂတ်ဒီရဲကောင်းကိုလက်ရထုံးမြန်မာနိုင်ငံချင်းထောင်ထဲမှာချင်းကြနေရေးဖြစ်တဲ့ကျမတို့ရဲ့အနာဂတ်ဒီရဲကောင်းကိုလက်ရထုံးအတွက်ရည်စူးပြီးဆက်ဆံထားတဲ့ကြပြားလေးဖြစ်ပါလေရှင်ဒီကြပြားရဲ့ခေါင်းစဉ်ကတော့ဒီရဲကောင်းတကယ်ချင်းကိုရာစီယာကိုမျိုးမြန်မာစာကလုံးသိရဲ့ရေးဆက်သွားတဲ့ကြရားလေးကိုကျမလေးလေးတို့ထောက်ရတယ်ဒီရင်းနဲ့ခံစားပြီးဖတ်ကြားပြဆက်သွားပါမယ်ကြောက်ရွံ့လာကြတဲ့အဖရိကများကလုံးသားနဲ့နားစင်ခံစားပြကြပါရှင်ဒီရဲ့ကောင်းတငယ်ချင်းမြတ်ရဒီရဲ့ကောင်းတဲ့လားဂုံပြူရင်းဟာမင်းနဲ့ထိုက်တန်ပေမဲ့မင်းရောက်နေရရှာတဲ့နေရာကမင်းနဲ့မတန်နာပြကြတဲ့တငယ်ချင်းကျမ်းပဲသမားရဲ့လားအချင်းကြနေတဲ့ဘဝနဲ့တောင်းခောင်းရဲ့တစိုးမကမြဲတဲ့ကံငါးပါးဆောင်အဋ္ဌံရရှိကုသိုလ်ပြုနိုင်တာတွေကတက်ပြီးတာကမဖြစ်လေစိတ်မပြည့်တဲ့တငယ်ချင်းဆက်တမှုခီးပြပါရောက်နေတဲ့အတိုင်းအင်္ဂလိပ်စာပြင်သစ်ပြင်သစ်စာအဘိဓမ္မာစီမှုလေ့လာထားတဲ့ပညာတွေပြင်းနေတာမင်းရဲ့စိတ်စေတနာကနေချင်းကောင်းလို့ဆိုတာလေငါတိကျပြောရတဲ့တငယ်ချင်းအတိတ်ကလို့ပဲဆိုဆိုပြုတော်လေမရမပြုတော်လေရဘဝအချင်းထောင်လေးကလူသားတိုင်းအတူတူပါပဲကံစိတ်ဥဒုဟာရဒီလေးခုမှမှကိုပိုင်နိုင်တာစိတ်တစ်ခုရဲ့ပါကွာအဲ့ဒီကိုပိုင်နဲ့နေမြေမှာအချုပ်ချာအာနာတီအောင်လှုပ်ဆောင်နိုင်သူသာလောကဓမ္မလောကဓမ္မရဲ့တည်ကောင်းစစ်စီလို့ဆုနိုင်လာမို့တကယ်ဆိုသူငယ်ချင်းမိဟာညာကတည်ကောင်းစုမပေးခင်ကလေးကတည်ကောင်းဖြစ်နေပြီးနေပြီသူငယ်ချင်းလေးရထုံးတို့ကိုမျိုးမြန်မာသားဒီကြပြားလေးကိုဝါဆိုလာပြည့်နေ့မှာရေးဖွဲ့ဒီကုန်းခဲ့ပါရှင်အခုလို့ကြပြားလေးနဲ့ကွန်ပျူတာနဲ့ဒီရင်းကကိုမျိုးမြန်မာသားကိုလေးကျေးဇူးများကြီးတင်ပါတယ်ရှင်အခုတော့ကြပြားလေးကိုကွန်ပျူတာပြန်ထပ်ပြီးတော့မန္တလေးလေးကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်ဒီခုတစ်ခါဆက်လက်ပြီးတော့ကျမတို့ဂုံပြူပွဲအစီအစဉ်မှာတည်တည်ချင်းချင်းနဲ့ဂုံပြူဖို့အတွက်ကိုအစီအစဉ်လေးဖြစ်ပါတယ်ရှင်တည်တည်ချင်းချင်းနဲ့ဂုံပြူဒီဆိုပြီးဖို့ကိုတီတကိုဖိတ်ခေါ်အပ်ပါတယ်ရှင်ဆီယမောဝေဒေဆေယောချီတောင်းပြီးဆိုတဲ့ဘုเจ้าဆန်ဇရိယာချင်းနေပါတယ်အားစီဘုเจ้าခင်ဗျာရရဲ့ဘုเจ้าYou're the man that I'll be on me. Guess it's time.
di be me mama chikheri na bodi siama obe te sueao chemiri Jinaburi rao, yen sozi mo,
谢谢你，来自马来西亚。